သာသနာတော်နှစ်2526ခုနှစ်သရဉ္ဇလပိကျော်24ရက်2016ခုနှစ်အောက်တိုဘာလ22ရက်ရဟန္တာဒေသကြီးမယံကုန်းမြို့နယ်သာသနာရေးဝန်ကြီးဌာနသာသနာတော်ထွန်းကားပြန်ပွဲဦးစီးဌာနစုသီရိဗိမာန်တော်အတွင်းဆင်းရဲခြင်းမှာပြုလုပ်အပ်သည့်သာသနာပူဇာမြတ်မင်္ဂလာအထူးတရားပွဲ၌နှစ်ဖက်မိဘများအားအမှုထားဖြင့်ဥတ္တိဇာစောဦးတော်နှင်းရီမွန်သမီးရှင်လက်နှင်းဦးယတိနှင်းဦးသားညံဖုံးဦးမိသားစုတို့၏အမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်သော လောကသားတို့အတွက်မြတ်ဗုဒ္ဓ၏ကြိုးပမ်းချက်အပိုင်း60တရားဒေသနာတော်ဒီနေ့ညတပါးသဖြင့်ခန္ဓာကိုယ်ရှင်ဖုံးတော်သခင်ရှင်တော်မြတ်ဖရာ၏မဟာကရုဏာဂုဏ်ကိုအာရုံပြုကာတိကျူဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတကာထာကိုရွတ်စွပူဇော်ခြင်းဖြင့်စတင်ကြရအောင် ယောကဗ္ဗဂေါတိဟိပိယပမေယံကာလံကရုဏောတိဒုက္ခရာနိခေရံကတောလောကဟိတယာနာထောနမောမကာရုဏိကတ္တတ္တယောနာထောဝိနိယမြာစွာတတ္တဝါဤချမ်းသာစေပါလူလာတောင်းတကုန်ပေါင်းခါသဖြင့် နာထမြညာကျင့်ရှင်တော်မြတ်ဖရာသည်ကဗ္ဗဂေါတိဟိပိဂရေကဗာအရေအတွက်သင်္ချာတို့ဖြင့်တော်လဲအဘယ်မေယံရေတွက်တိုင်းတာဖော်ပြခြင်းကမစွာနိုင်ပါသောကာလံလေးအသင်ချေသိနေကဗာရှိကြသောကာလပတ်လုံးလောကဟိတယတတ္တလောကဤအကျိုးစီးပွားအလုံးက အတိတောကရဏိဥ္စာအသက်ချင်းလက်အင်္ကာမိတ္တကြီးမှသမိသာနှင့်တထာဇနီဆွန်ညင်းကြီးဟုခြေသီးထဝဲငါးသွဲအစုအလုံးခဲရင်သောမူရုကိုကရောတော်ဖျံဖြည့်ရန်ဤတန်ကြုတ်ကုတ်အထုတော်မူရသည်ဖြစ်၍ခေရန်လက်ချင်းမြေလုံးအသက်ဆုံးလည်းနှလုံးစိတ်ဝံကိုရောဤပင်မညင်းသို့ ကတောဘဝတဏ္ဏချိန်ဖန်များစွာရောက်တော်မူခဲ့ရရှာလေပြီ။မဟာကရုဏိကတ္တတ္တဝါများယင်ဝဲသားကဲ့သို့တဏ္ဏချိန်ခင်မှာကရုဏာရှင်ဖြစ်တော်မူသောတန်တဏ္ဏတ္တဝိနည်းများစွာတ္တဝါဤချမ်းသာစီပါလိုလာတောင်းတကုန်ပေါင်းခါသဖြင့်နာထမြညာထုရှင်တော်မြတ်ဖရာအား နမောယုတိပြောင်းပြောင်းမံငူလျောဤကရောယုကျုရှိခိုးခြင်းသည်အတ္တဝဝတုစင်စစ်မဲ့သွေဖြစ်ပါစေတည်းသာသာသာလောကသားတို့အတွက်မြတ်ဗုဒ္ဓ၏ကြိုးပမ်းချက်အပိုင်း60 တတော်ရှိဆက်ရွယ်မြတ်စွာဘုရားသခင်ကိုရမြသာဝတိမြို့ကနေပြီးရာဇဂျိုဘက်ကိုခီးထွက်သာဝတိမြို့မှာသရရင်သုံးတော်ကရှင်သာရိပုတ္တရာမထေမြတ်နာလကရွာမှာပြိဋိဘံဆန်းသွားတာရာဇဂျိုပြန်ရောက်တဲ့အခါကျတော့ဒုတိယလက်ဝဲတော်ရန်အေကတဝကဖြစ်တဲ့ရှင်မောဂလံမထေမြတ်ရာဇဂျိုမြို့မှာပြိဋိဘံဆန်းသွားတယ် ဥက္ကစီလာဆိုတဲ့ဝေသာလီနီးကမြို့တစ်မြို့ရောက်တဲ့အချိန်မှာရှင်သာရိပုတ္တရာတို့ရှင်မောဂလန်တို့မရှိတော့တဲ့အနေအထားတစ်ခုမှာတံဝေကစကားမိန်ကြားတော်မူပြီးတဲ့နောက်ဥက္ကစီလာကနေပြီးတော့မြတ်စွာဘုရားဒီဝေသာလီမြို့တဲကိုခီးကြွားဖို့ ဝေသာလီမြို့ရဲနနက်ပိုင်းမှာသင်္ကန်းတပိတ်ပြိခရာပြင်ဆင်ပြီးတော့နောက်ပါရှာနာနာနဲ့အတူတကွဝေသာလီမြို့ရဲမှာဆုံးခံကြွားတယ်။
ယသဗျာသခင်ကိုယ်တော်မြတ်ဟာ တတ်တော်80အရွယ် ဒီအရွယ်ထိအောင် ဆုံးခံပြီးတော့ဖုံးပေးတော်မူတယ်ဆိုတာမတမ်းမထင်ရှားတယ်ပေါ့ နာနေမှာဝိသလိမြူရဲဆုံးခံကြွပြီ ဆုံးမဖုံးပေးပြီးတဲ့နောက်မှာ ဆုံးကိစ္စတွေအလုံးပြီးသွားပြီးတဲ့နောက် နေပိုင်းအချိန်ရောက်တဲ့ခါကျတော့ရှန်နန္ဒာကိုခေါ်တယ်နိဗ္ဗာန်မှာရှိတယ်အနန္ဒာထိုင်စရာအခင်းကိုယူခဲ့သူစပါလစေတီအနီးကိုသွားကြမယ်နေမှာစပါလစေတီအနီးသွားပြီးတော့နေကြမယ် ဝေတာလီပဝင်းချင်မှာစေတီယလို့ခေါ်တဲ့အဆောက်အုံနေ၄၅၆ခုရှိတယ်၄၅၆ခုရှိတယ်ဥဒေနာဆိုအရှိဘမျက်နှာမှာဆိုရင်ဥဒေနာစေတီယဆိုတဲ့အဆောက်အုံကြီးတစ်ခုရှိတယ် တောင်မဲမျက်နှာမှာဆိုရင်ဂေါရမကစေတီယဆိုတာရှိတယ်။နောက်ဘက်မျက်နှာမှာတတ္တမ္ပစေတီယ။မြောက်ဘက်မျက်နှာမှာဘဟုပုဒ္ဒစေတီယ။ပဝန်းကျင်မှာသာရန္တရနဲ့စပါလဆိုတဲ့စေတီယ။စေတီယဆိုတာလူတွေကစီမီပန်းရေချမ်းတို့ဖြင့်လာရောက်ပြီးတော့မိမိတို့ကိုယ်ွယ်ရာနတ်တွေကိုပူဇော်တဲ့နတ်ကွန်းတွေအဲ့ဒါတွေကိုစေတီယလို့ခေါ်တာ။ စေတီယဆိုတာတကယ်ကတော့ဘုရဘာသာမဖြစ်ခင်ကတည်းကဘုရဘာသာရဲ့အခေါ်တော်တစ်ခုမဟုတ်ဘူးလူသားတွေပူဇော်တဲ့နေရာတွေကိုစေတီယလို့ခေါ်တာလောကလူသားတွေဟာရှေးဥ့အစမှာနတ်တွေကိုပဲမမြင်ရတဲ့တကိုးရှင်နတ်တွေကိုပဲကိုယ်ွယ်အားထားမှုပြုကြတယ် နတ်ကြော်တွေနဲ့ဆက်သွယ်ပြီးနတ်ကြော်တွေပြောတဲ့အတိုင်းလိုက်ပြီးနတ်တွေကျင့်တတ်အောင်ပူဇော်ခြင်းပန်းသခြင်းဆိုတဲ့နတ်ကိုယ်ွယ်တဲ့အလုံးနဲ့ဘဝကိုစလာကြ။ကောင်းကင်ဘုံကနတ်ကိုယ်ွယ်တဲ့လူတွေကြတော့တမန်တော်ဆိုတဲ့ပုဂ္ဂိုလ်ရဲ့ပြောဆိုမှုနဲ့နတ်ကိုယ်ွယ်ကြတာ။ကိုယ်ွယ်တဲ့ပုဂ္ဂိုလ်ဟာဘယ်တော့အခါမှမိမိရဲ့ကိုယ်ွယ်ရဲ့နတ်နဲ့တွေ့ရတယ
Nanggu kuku ni jara. Erang wida limiu ji apa wanci malay. Yuya mabiat suralu. Nadi, nabi manjiri, nakunjiri, solo biru tar. Piyapun lara kajaro. Eri nakunjiri ha. Yesus piyane tangari terindung yang dia tanah deku ni nepsel lah. Nasuramnya ada mahodo. Sawiri sawthabi melu. Betulma mesiu. Yesus piyah terindung ne kama. Yesus piyah cuan lara kama. Tangarori ne Yesus piyah. Eri nakunjiri dema wimbiro terindung ni tanjara di pel lah. Nampai jaro. Piyane tangari terindung ne niya pi yautabi. Toto mi nama apa ngaro? Siga komye dayme. Nakon nama neve kor biro ni lesi jar. Ebi nama teksi nyindet. Luriga buso pada buso biro. Sauji di sautare niyari. Yoya buso re niyari. Yo biema kalan nama si ni rapi doja. Lagada le yudiro luriga nasura cawde. Cawdi itu aja. Betulnya mah ni balah biru, nampak dalam isu, jadi tak ejan. Tapi yang dah mah, tapi macam kaya lo, tahun ni tu baru ye dalam dua tahun mahu. Eh, nasib ni dah sah dalam macam kaya bu. Eh, nama di najis itu, nasib itu ye dalam itu sih, eri tu pernah, ane yakin ni dah. Luriye aswella,
Nagu Chowyone Swelanga Dignity Yamanagamat Pesci Nija Dira. Eddie Nagoni Widali Bima seated him. A Kulu Widali Muresung and Joa Biro Sompo may be a car, never chain, none able to. They say Yen them who seated. Sabalaziri U Dabiro Nile Nige Naja may so be. Yes, of Yaga, Ananda, Near Tango, Nidhi Tango, Juke, Do Sabala City, Utaja Me, Edima, Nima, E. Chanyan, Nijara, Bondo, Sabala City, Jotan, yes. Shana Nadavare, Nagandi, Light Dabi. Hoyaude, come, yes, of Yaga, Sabala, Nagone, Madrindon, Tiny, Shana, Niba, Matai, Nire, Chima. Yes, of ya, Babioro, Sabala, see the Gani, Chile deca. With a limu, you see, we are chini adalu. Pawanjaniole, gonomia. Mieniero, Sabala, Nagoni, my tie, yes, of yaga. Shananagos, Babioroso. Remania, Ananda, with Ali, Anana Chisane. With Ali Muji at the Larabe Chinuwe Kalida. With Ali Sura Evidama to tell you, Mugu Senitaja Mugu Cheda. Donga Chetaro Muyu Mudraiha, Dongu Shitwan. But a ma Mulamu Mulamu at two drain at Dukaya and Harani. Do ye in Yala Reka now tapido chelid, Babale. The Rindaku Taka. Now the God Dadia Jane Tache Lido. The Rindaku Taka. Dajamolo. With Ali B. The Rindong Yatsura. Jeranado Dema. Tidu Bagaran de Ridu Sura. With Ali Mujia, Madama. Siga to dead. Cookie comes in no. Paliman. Amadi Lubio With Ali B. Ocho de Boguria, Conneton, Connea, Conneau Shid. Eri Kikaro, Raza, Surenam, and Netone, Canaraza. Erelu, Laceri, Sure, Lumuto Uga, Nibiro. Timebigo, Ocho Jara, Oligarchy System, Local. Who Megara Danga, Raza Jo Muma. Osore baby dara ro zada dadu. Kadi kodala osore padeniri kodala menu charo. Monarchy ke system lo kore. Monarch sa ikripian. Te urebe. Janebo goria madi. Weda libiaro elumofu. Menive konatong konia konia. Osura. Menia didi tenire. To sit down there, to China net to Dilunija, to Namja that day, to sound in it. Dimima Conatong, no Oxore Biene, Conatong, Conea, Coneaus, or Nerama Mope. Through the China Neso, with Ali Muji, a long chiche, Biro Labandida, yes of Yaga Shananago Zagasa, Ananda, with Ali Muji. Evdamat laba rabe, evdam daya rabe. Yes, of ya, Allah abago. Kanzara la, tamaboguri, labau, kanzadalu, kanzara la, lusura nepadebiro. Amira, Purabada nepadela lushi, yes, of ya, aduwa gamatango, hore. Mademede. Junsawe Surago, Gamatandaku, Nine Hobido. Mamiere the Bo Anesa. Mamiemuri, Lomu Nesanilo, Doka, Gobama, Mabailo, Nada, Anesa, Doka, Nada, Suradine. Shumian Kaine, the Shallow. Shumian Kain Lade. Yes, of the other king, Guramiae. The Song Marin, Ma. Alla Bago, Nimpe Tadi on Yon, Dudia Tinya. Yes, of ya, Allah Bago, Nimbe Tare, Lutachua, you sir.
ဘာဘူးမြတ်စွာဘုရားကအလှပကိုညင်းပယ်တာတော့မဟုတ်ဘူးအလှပကိုအတိမတ်မပြုတ်ဘူးလို့ဒီလိုပြောလို့မရဘူးအလှပကိုအတိမတ်ပြုတယ်သို့တော့အလှပကိုအလှပမှန်သိတာ appreciate လောက်တယ်ဆိုတော့အတွေ့တာကိုဖယ်ရှားဖို့အတွက်ကြတော့လှပတယ်ဆိုတဲ့အတွေ့တွေနဲ့ပဲနေမယ်ဆိုလို့ရှိရင်တွေ့တာမှုကိုဖယ်ရှားနိုင်မှာမဟုတ်ဘူးအဲ့တော့အမြဲတမ်းအိဋ္ဌဒုက္ခအနတ္တအတုပဒါတွေကြည့်နေအလှပကိုအတိမတ်မပြုတ်ဘူးဆိုတဲ့အတွေ့မျိုးတွေတချို့ကတွေ့တတ်တယ်တကယ်တော့မြတ်စွာဘုရားအလှပကိုခံစားတတ်တယ်ခံစားတယ်ဆိုတဲ့နေရာမှာ ပုရုษဉ္ဇဉ်ရဲ့ခံစားမှုကအပရီရှိတ်လောက်တာတဲ့ပို့ပြီးတော့တွေ့တာခြင်းမမောခြင်းနောက်ထပ်လူချင်းချင်းမခွဲနိုင်မခွာရဖြစ်ခြင်းဆိုတဲ့လောဘဟာတွေပါတယ်ပေါ့မြတ်စွာဘုရားကမျက်စိရှိလို့မြင်တယ်လှရင်လှမှန်းသိတယ်ကောင်းရင်ကောင်းမှန်းသိတယ်သို့တော့လောဘနဲ့တွေ့တာမှုမရှိဘူး နာရှိလို့အတန်ကြားတယ်၊တာယာရင်တာယာတယ်လို့သိတယ်။ဟော။ကောင်းရင်ကောင်းတယ်လို့သိတယ်။ကောင်းဆိုးကိုမခံစားတတ်ဘူးလို့ဒီလိုမထင်လေနဲ့။လူသားတယောက်ရဲ့အကောင်းဆိုးခံစားတတ်မှုရှိတယ်။မြတ်စွာဘုရားရဲ့ထူးခြားချက်၊ရဟန္တာတွေရဲ့ထူးခြားချက်ကဘာလို့အဲ့ဒီခံစားပုံမှုပုံမှာတဏ္ဍာတာမဖြစ်တာသူတို့ရဲ့ထူးခြားချက်ပဲ။စိတ်ဓာတ်ကတည်ငြိမ်မှုရှိ လူတွေကြတော့လှတာတွေ့လို့ရှိရင်ပြုံးတယ်မလှတာတွေ့ရင်မဲ့တယ်ရသော်ဘုရားမှာအပြုံးအမဲ့မရှိဘူးလှရင်လှတယ်လို့သိတယ်မလှရင်မလှဘူးလို့သိတယ် appreciate လုပ်တယ်လို့ခေါ်တယ်နော်အဲ့ဒါလို့ခံစားမှုမရှိဘူးဆိုတာအလှအပအလှတာကိုလှမ်းမသိဘူးကောင်းတာကိုကောင်းမှမသိဘူးဆိုတဲ့အဓိပ္ပာယ်မျိုးတက်ရောက်သွားတတ်တယ်အဲ့ဒီအဓိပ္ပာယ်မျိုးမဟုတ်ဒါမှမဟုတ်ဒီဘုရားဘာသာနဲ့ပတ်သက်တဲ့ အလှပပေါ်အယူဆနဲ့ပတ်သက်ပြီးဘုရားရှင်အင်ဘျူတီဆိုတဲ့ဟိုစာအုပ်လေးတွေရေးထားတာတွေရှိဘုရားရှင်အင်ဘျူတီဘုရားဘာသာအလှပကိုအတိမတ်မပြုတာမဟုတ်အတိမတ်ပြုတယ်တခါတော့ကနော်ဝေနိုင်ငံကလာတဲ့မျူစစ် ပရိုဖက်ဆာတက္ကသိုလ်တစ်ခုကအနုပညာကျောင်းပေါ်မြန်မာလူပြောမယ်ဆိုရင် Kita Anupinya Jaunga Pamokha Diyao Sakai Dao Yao Laro Poiro Si La Le Yenga Nibi Tuga Kita Dama Asura Mera Tu Mera Ba Mera Miaswa Piyaka Kita Gu Peba Da La Are Di Mekong Mera Kita Gu Peba Da La ဂီတမလောက်ဘူးလို့ပယ်သလားတဲ့သူမေးတော့ဘုန်းကြီးကဘယ်လိုဖြေတော့ဆိုတော့မြတ်စွာဘုရားကဂီတကိုမပယ်ပါဘူးဂီတပေါ်မှာတွေ့တာတဲ့တတ်မဲ့တဲ့တဏှာကိုတော့ပယ်ပါတယ်လို့အဲ့ဒါလို့ဖြေလိုက်တော့သူနောက်ထပ်ဘာမှမေးတော့ဘူးအဲ့ဒီနာရီရပ်သွားတယ်အကယ်၍များကိုယ့်ဘက်ကိုစဉ်းစားကြည့်တာပေါ့မြတ်စွာဘုရားကဂီတကိုပယ်တယ်လို့ပြောလို့ရှိရင် ဒါဖြင့်အိန္ဒသာလာဂူထဲမှာမြတ်စွာဘုရားသတင်းသုံးနေတဲ့အချိန်ပင်စသီခါကလာပြီးတော့တခြင်းဆူစောင်းတီးတာကိုမြတ်စွာဘုရားကနားထောင်တယ်လေနားထောင်ပြီးတဲ့အခါတခြင်းတန်နဲ့စောင်းတန်ဆုံးသွားတော့မြတ်စွာဘုရားကဘာပြောလို့ပင်စသီခါမင်းရဲ့တခြင်းနဲ့တီးလုံးကတော့လိုက်ဖက်ပါပေတယ်လို့မြတ်စွာဘုရားဒီလိုမေးရှိတာပါတယ်အဲ့တော့ မြတ်စွာဘုရားကဂီတကိုအတိမတ်မပြုတာမဟုတ်ဘူးပယ်တာမဟုတ်ဘူးပယ်တာကတော့ဂီတပေါ်မှာတန်တန်မတ်မတ်ဆွဲလန်းနေတဲ့တဏှာတာကဟုတ်တော့ပယ်တယ်ဘယ်ပေါ်မှာပဲဆွဲလန်းဆွဲလန်းအလှပေါ်ဆွဲလန်းတာပဲဖြစ်စေတာယာဝေယာတွေပေါ်မှာဆွဲလန်းတာပဲဖြစ်စေအဲ့ဒါတွေကိုတော့မြတ်စွာဘုရားကမဖြစ်သင့်ဘူးမဖြစ်ရမဖြစ်စေရဘူးဂီတကိုအတိမတ်မပြုတ်ဘူးလို့ဒီလိုဆိုတာမဟုတ်ဘူးဒီတခြ
သို့သော
ตะชินสุบิ่ดสวมแม่อ๋องลุถาမျိုးจายเนาะမလုံးတဲ့ဘူးလို့မြတ်စွာဘုရားအတိလို့ဆိုတယ်ဘယ်လိုဆုံးမအောရာပေးတော့ဆိုရင်တရဝတိဟာငကုံကမှာတာယာတဲ့အတန်နေပေါ်မှာရင်မူးနေတာကိုပို့ပြီးတော့ရင်မူးအောင်စွမ်းမဲ့အောင်ဖန်တီးပြီးတော့လူတွေရဲ့တဏ္ဍာရာဂတွေကိုနှိုးစော်ပြီးတဏ္ဍာရာဂတွေထားကြလာအောင်အပိအမြောင်လုတ်ပြီးတော့ တမင်းကိုမူရစီအောင်ရာဂနဲ့မူရသွားအောင်ဒီလိုစိတ်ဓာတ်မျိုးနဲ့လုပ်ရင်ကတော့ပြည့်စုံတယ်ဒီလိုပဲဆိုတာเนาะအဲ့တော့တခြင်းတန်ဆိုတာဟာတာယာရယ်ဆိုရင်တာယာရယ်လို့ပဲမြတ်စွာဘုရားအတိမှတ်ပြုတယ်ဒါကြောင့်မို့သူကဒီဇလန်းကိုတိထားလို့လားမသိဘူးဂီတာကိုတော့မပယ်ပါဘူး ဒါပေမဲ့မြတ်စွာဘုရားဂီတာပေါ်မှာတွေ့တာတဲ့တဏ္ဍာရာဂဟုတော့ပဲတယ်တွေ့တာတဲ့တဏ္ဍာရာဂပေမှာမုန်တိမှုဆိုတဲ့ဖြာပါရဟုလည်းပေးရရောက်တယ်ပေါ့အေးဒါကြောင့်မို့ဒါတွေကိုထောက်ထားကြည့်မယ်ဆိုရင်မြတ်စွာဘုရားသခင်ကိုရောမြတ်ဒီလောကမှာရှိတဲ့အလှအပတွေကိုအတိမှတ်ပြုတယ် appreciate လုပ်တယ်လို့ခေါ်တာပေါ့နော်အတိမှတ်ပြုတယ်ခံစားတယ်နားလည်တယ် တို့တော့မြတ်စွာဘုရားရဲ့ခံစားမှုတွေမှာတဏှာမပါဘူးဒီလိုဆိုတာပေါ့တဏှာမပါဘူးပါမပါစဉ်းစားကြည့်လေလူတွေနေစဉ်အစားစားကြတယ်စားကြတဲ့အခါကျတော့မြတ်စွာဘုရားလည်းအဲ့ဒီအစားအစာရဲ့အရသာတိမှာပဲเนาะခုခေတ်စားနေကြတဲ့စပါဂက်တီတို့ပီဇာတို့ဟမ်ဘာဂါတို့ဖျားစားလေဒီအရသာတော့တွေ့မှာ ပဲအစားအစာပဲအရသာရှိတယ်ဆိုတာတော့သိပါဒါပေမဲ့ဟမ်ဘာဂါလေးရှာပေးကြသမအောင်နောက်ရဲ့ဟမ်ဘာဂါစားခြင်းလိုက်တာလို့တော့ဒီလိုတော့ရှိမှာမဟုတ်ဘူးပုရုဇင်တွေကြတော့အဲ့လိုမဟုတ်ဘူးဒီစားစာလေးတစ်ခါစားပြီးသွားရင်ရှာလဲသွားပြီမတည့်ဘူးဆိုလဲနောက်ရဲ့လိုက်ရှာစားပြန်ဒီလိုကိုအဲ့တော့ဒီတာယာပွဲပေါ်မှာတန်တမ်းမတ်မတ်ဆိုတာမျိုးမြတ်စွာဘုရားတို့မှာမရှိဘူးသို့တော့ appreciate လောက်တာတော့ရှိတယ်ဒီလိုဆိုဒါကြောင့်မို့ဝေသာလီပြည်ကြီးကဝေသာလီမြို့တော်ကြီးရဲ့လှပမှုကိုတော့မြတ်စွာဘုရား appreciate လုပ်တယ်ရမဏီယာအာနန္ဒဝေသာလီဝေသာလီဟာတိတ်ပြောစရာကောင်းနေတာပါလားလှမ်းကြည့်ရတယ်ရှုခင်းကောင်းလိုက်တာလို့ပြောပြီနောက်ပါပြောရည်ရွယ်ချက်နဲ့မြတ်စွာဘုရားပြောရမဏီယံဥဒေနာစေတိယ เฮ้မြို့ရှိကြည့်လိုက်တဲ့အခါဥဒေနာဆိုတဲ့နတ်ကွန်းကြီးကလည်းလှလှပပကြီးပဲជីနူးဝယ်ကောင်းလိုက်တာတိတ်စိတ်ငြိမ်သက်ပြီးတော့လှလှပပဆောက်လုပ်ထားတယ်ရမဏီယံဂေါတမကံစေတိယံတောင်မဲ့ကြည့်လိုက်လို့ဂေါတမကနတ်ကွန်းကြီးကလည်းပဲလှပလိုက်တာជីနူးဝယ်ကောင်းလိုက်တာအနောက်ဘက်ကြည့်လိုက်ပြန်တော့ရမဏီယံတတ္တပံစေတိယံတတ္တပံနတ်ကွန်းကြီးကလည်းပဲလှပတယ် အမြဲတမ်းဝေသာလီမြို့မှာအလှဆင်ထားတယ်လို့ပဲမြောက်ဘက်ကိုကြည့်လိုက်တဲ့အခါရမဏီယံဘဟုဗုဒ္ဓံစေတိယံဘဟုဗုဒ္ဓဆိုတဲ့နတ်ကွန်းကြီးကလည်းပဲလှလိုက်တာခလလမှာရှိတဲ့တာရန္တရစေတိယတို့အခုမြတ်စွာဘုရားသခင်ကိုရောမြတ်ရောက်ရှိနေထိုင်သတင်းသုံးရရှိတဲ့စာပါလာတို့ဆိုတယ်အမြဲတမ်းတာယာဝယ်ကောင်းတယ်ជីနုစရာကောင်းတယ်နေခြင်းစရာတွေကြီးပဲလို့မြတ်စွာဘုရားကရှင်အနန္ဒာကို အလှအပတွေကိုပြပြီးတဲ့အခါမှာဒါတွေပြတာဟာဘာအဓိပ္ပာယ်လဲလို့လှပတာတွေဟာဘယ်တော့မှမမြဲဘူးဆိုတာကိုမြတ်စွာဘုရားကရှင်အနန္ဒာရဲ့ခေါင်းထဲမှာဆွဲသွားစေခြင်းနဲ့ခုအလှအပရှိနေတာမကြခင်ကျတော့ပျက်စီးသွားပဲဘာဖြစ်လို့တော့ဆိုဝေသာလီပြည်ကြီးဟာ မြတ်စွာဘုရားအခုလိုပြောဆိုပြီးနောက်သုံးနှစ်လောက်ကြာတဲ့အခါကျတော့အစံတသက်ရဲ့ခြေမုံးရေးစစ်ပွဲအောက်မှာပြပြဝပျက်စီးသွားတယ်အလှအပတွေအကုန်ဆုံးရှုံးပျက်စီးသွားတယ်အဲ့ဒါဖြစ်လာမှာကိုမြတ်စွာဘုရားကကြွတင်ပြီးတော့ခုချိန်မှာလှပမှုတွေကိုထုတ်ဖို့ပြောပြတယ်ပြောပြီးတော့ရှင်အနန္ဒာကိုမြတ်စွာဘုရားကလှပဆန်းကျယ်တဲ့အရာတွေပေါ်မှာပြောပြပြီးတဲ့အခါမှာ အနန္ဒာရဲ့ဘသူပဲဖြစ်ဖြစ်အဋ္ဌိပတ်၄ပါးကိုကြာကြာနာနာပွားထားမယ်ကိုစီးနေတဲ့ရင်းသဖွဲအသုံးချလို့ရသည့်အထိအောင်
ต้องอยู่ทำไหมเอ็ดดี้บ้านเลี้ยบ้าก็มีมีเอ็ดที่ชัดดีอะอภิษต้องชาทำไหมเอ็ดดี้บ้านเลี้ยบ้าบอกมาเมียแรงก็ยังสิ่งกูที่ชอบทำไหมจ้าจันนันน่ะอาชอบทำไหมสโลชินเอ็กเกย์ยี่มีตุสานาชิโลชินลุยเอ็ดแต่ดันตะคุลุยเอ็ดแต่ดัน พี่เอาหนีลุยาบาร์เลยตัวมูจอจีนิ่งเงี้ยจอลุยาดีสบายสุดลุยเอ็ดแต่ดันสุระอากูคิดพี่ว่าเรื่องกามาพยายามเล่นเท่ากับแต่ดันสุระอายุกับป้าดูแต่ดันสุระแต่ยาดังอุปยอร์แต่ยาดังสุระแต่ยามาพี่เป็นเนี่ยเพราะว่าสมุดตะฟูแต่ยาพี่ดีที่เอาหนีตัวเรื่องแต่ดันสิหนีเรื่องลูกขอรับบ่เนาะ แต่เดียร์ดามาแต่ดันสิเนื้อยาเร่ตัวมูจอบีโรเล่แต่ยาเนสเซ่แต่ยาดงเซ่แต่ยางาเซ่แต่ยาชาวเซ่สุราลุแต่ดันจอบีโรเล่เนื้อยาเร่ลุไอที่เป็นลีบ้าจ้าจันนันน่ะพ่อปีโรที่กุศลเด็กกูอ่ะใครมาผู้เป็นมือเรียกเอาเล่าท้าบีส่วนสิสวรรค์อันเนี่ยแต่กูสวรรค์เราอยากเรื่อยๆจะเอาเมื่อสักอย่างหรอ อิทธิบาลีบาสุระอารมณ์จับวิจารณ์ได้สันดาวิริยะเสดาวิมันดาลุสุระสันดาสุระอันเดชเจเนสันดาทีนี้วิริยะสุระอันเดชเชื่อจูซาร์เลยเสดาสุระเสดาจังไขมุชีเลยวิมันดาสุระอันที่เป็นยานเนี่ยอันเดชยันสาวสุระวิมันดาสุระอันที่ยานเนี่ย โลกาลูเรียเอาเงินจีบวันไหนนะฮะที่ยี่เช่นเลียชีอะบาเวฟจีบีพิชเนสันดาอุซีบีโรเลวจาราชีเลยพิชเนสันดาบอกมาบุดีบีโรโจซาอัตโตมูพิเนจูบวังเลวจาราชีเลยวิริยะโจซาอัตโตเดคามาอะแค่แค่สุราจงนัดเดเอริจงนัดเดแค่แค่รินเนยินสัญญาเดคามาลุยเอเซดัดเดฮะยูยันบีโร จงสุดดาราดาชีเลยเอเรลูมันจงสุดละจังไข่เนี่ยสิทธะมาดามะเยจีเลยแต่จะบอกจังไข่เนี่ยสิทธะเลยเสียสันนัลเลสีเลยจูเลจูซาเลยสิทธะเลยจังไข่เนี่ยบาลูดีเดเลลูสุยเซนจันดงเดียอดีญ์สุเรสวาอาห์จีมาสุเมพเชติบอกอายาโกอเมียนซีไนเน ที่สว่างอันเลียกูเอธิปาดาเอาเมียนพิสิจิเนจังเดียเบกิสามาเวพิพิสันดาสันดาสีจันดมยาพิสิเลวิริยาสีไม่เพียงไหนนามิชิวอารมณ์เพียงไหนเนสิทธะจังไคโลชินอารมณ์พิสิเลวิมันดาสุเรอดีญาสีเลอารมณ์พิสิเลลุสุระเอธิปัลลีบาลุขอร์ พอยี่โรยตานามาชินีเรสันดาโรวิริยาโรสิตาโรวิมันดาโรกูจังไข่อ่างไข่มาดีที่อ่างกุลิเนเนยาดคู่บอกมาสวยสวยเมียเมียจังไข่อ่างลิจิปวามยาทามะสโลชินเนี่ยที่เป็นยาดีตาทาที่เป็นลูจินารีตาทาอันเดดดาวมาสวยสันทานในเนื้อที่ลูกหัวเราเนาะอันเดดดาวมาเป็นเชี่ยวในลูกยาเลยโอสันดาชิ แต่มันเนี่ยแต่ชีจินเนี่ยปกุริฮะตอนนี้ไม่ได้สิ่งชั่วไรบีสโลจิมยังไม่ได้เลยลูรีมาอะไรไม่รู้สิ่งเนาะสิ่งชั่วไรทุกด้านเนี่ยเดี๋ยวนี้ยังไม่ได้ตัวเลยสันนัสุระไม่ได้มาเยจิแต่จะมุปาลีบาดานเนี่ยยีทาร์เรสาวดีเรมาสันดาวดโอเคนามากามานาเดย์สตีสันนัสิโลจิม ลูกไม่อยากเรียกสาสุรามชิวอารมณ์ลูกไหนเนี่ยเอร่ากูเลี้ยวอิงเลี้ยวเปียโนชิน wish makes the impossible possible ลูกเปียโนอยากนะ wish makes the impossible possible สันดาห์มาเพียงในบูสุรากูเพียงลูกไหนเดี๋ยว makes the impossible possible แล้วก็มาด่าเรามาเพียงในมาบูลูกเปียโนจ้า
မဖြစ်နိုင်ဘူးပြောတဲ့အရာဒီစန္ဒရှိလို့ရှင်မဖြစ်နိုင်တဲ့အရာဒီဖြစ်သွားတယ်ဖြစ်ကိုဖြစ်လာတယ်ထို့တူပဲဝီရိယဟာလည်းမဖြစ်နိုင်ဘူးဆိုတာကိုဖြစ်အောင်လုပ်စိတ်ဓာတ်ကြံ့ခိုင်မှုဟာလည်းမဖြစ်ဘူးဆိုတာဒီဖြစ်လာအတိညာရှိတဲ့ပုဂ္ဂိုလ်ကလည်းမဖြစ်နိုင်ဘူးလို့ထင်ကြတဲ့အရာတွေမှာဖြစ်လာအောစရာလို့ဒီလိုဆိုလို့တယ်ပေါ့လူတွေရဲ့စွမ်းအားဟာအမတမ်းမှက
san an li che na se li bi si re ma adibidi bi si yo lo kho da a ri adibidi bi si yo lo so de the ma adibidi ti ya ri go le ba so da le be san da wi ri ya wi man da sait da be bo a ra go pyo da a ri le myo adibat le myo go cha cha na na kai kai ma ma sin da mye aw pwa tha me so yin de Tuha, akevi, atas si jenis apa solusi? Ayu tetang, pi on nilu yare. Domo ayu tetang, jodi ti on nilu yare lu. Ya sabya, ada lu, jenre ne piolai ta. Padu ye lu, jinjom piora mau. Padu web si pi, puat halu si, am yenai ne lu, piobi. Ngapaya ha, edivan liva gu, caca nana puat habi dap sede. Taja mulu ngasana shire suri tadan si on nilu yare domo tadan jodi ti on nilu yare lu nyasabya shana nau shugeni ala bari chi inga nevi tisa ka piolai ta tisa ka piola ta kare maka elu piolai ka jaro shana naga pa piola ma mati u ngeni re nyasabya piola gu na taung biro ngeni re Karai ma alon to le che chare poku eri che ma nge mo biro nire de son de ku twi nire ponsan myo ba pyan pyo ma ma ti ywe ne twi biro nire era myet so pya di saka ko tong ga thap pyo tong ga diri thap pyo de nga sanda wiriya vimanta saitta so de saitta vimanta so de adibat 4 ba ko cha chanana pwa pi da phit de so da tong ga thap pyo Tonga tap pyo le be she ananaga nge mo ni de ba ma pyan ma shao ba phit lo nge mo ni de le lo so lo shin ai ri chei ma myat swa bhaya ne she anana ani ma ma myin kwe de niya ma manat ka yao yao ni de manat ka she anana go blo nao shet tha daw so lo she anana ye myin kwe ne ma tu ga chaw mwe phwe ya ayon ta khu pya tha no Panzen mi lo pya tha. Myat swa bhaya mait ne saka a pyin ma. Chaw mwe phwe ya myin kwin ta khu tu myin pi lo. A ra ji go sait ka di sait win sa pi lo chi ni de. Ba ji ba lein lo chi ni de a chein ma. Myat swa bhaya pyo lai de a dhibhe go na le nain swa ma shi go bo. A ra go mana ka sait go naw shet tha lo na ma le da. Taman pugu ri ja lo Chausia ayungu pya thara ne. Eri bebe sika ngimo bi tepeka luko. Pyore sure dhani luko. E swantati mishire riya bogo mohu taman bogo solo shi. Manna pya re yoga. Manna ka chausia ayungu pya re kam. Luri ka. Chausia gu mi luri ye taba wa bhabye dungso. Yalo nyi piu la. Pasa ji ha la. Chow tha go mien lo shin ai dai me da budu bae phit phit tu yo ko yo myet lo ni pyu la lai me pasat ji ha la lai me ai chei ma manat ga ba lou le soe ha tha de pasat ga ni bi do nai bi na long da go twa che de ai ja ra ba phit yu twa de so da ai lu phit da shan na na go ro ai lu yu on no ma lou nai yu on ma lou nai me me lu sait ma win phaya ho Pyo ni de saka ri gu. Amat me phit twa aung. Chau se ya ayon de khu ne lan lwe pe ta de. Da ne shi anana ha ba de khu ma ma shao pe ne. Nge mo ni de chai ma myat swa bhaya ga. Anana twa ro lo lai ta. No. Ke. Da ni ya twa pi ro ni chi ro lo so. Shi anana a ri ma bhaya gu shi ko pi. Tu ga. Kha la lan da ni ya twa thai ni de. Eri shanana tawabhi sureka, phyatabhare phyipi sureka jama. Manna jiya bwagane pola vi, miyasa bhyahu shautora.
ยาสวาบยาเอาเช่าเลยสิบยาเลยตู่เช่าบ่งอ่ะปรินิพพานตู่บันดีตู่เกิดดอปรินิพพานตู่บันดีพระเจ้าว่าปรินิพพานตู่เกิดดอสิบยาเลยพระวิโกสงตับบารอสงตับบาปรินิพพานสันโนมุบาลุสุดาอยากจะงานเนี่ยเปลี่ยนตีบารอหรือเปลี่ยนอะไรเนี่ยจุดรู้ไหมบ่เนาะ ฉันทำในวันนี้โลกายีแต่เลจีบาวีไม่ในวันนี้หรอกสุดเอ็ดที่เป็นมิวเปียร์เอเดลูกยังสอบยาวูลาวีโรใจจนนะฉันพยายามพูดว่าจีมาเส้นนี้ไม่ในวันนี้หรอกปรินิพพานสัมมาพยายามกูดีสักตัวเบรุงอันตรายเข้าเขยร้องสูพยายามพยายามเสียตัวยาวปีโรที่เป็นสมัติตัดหาร เจ็บปะปองงาคุจาระขามาดูมาเลยถ้าขาลาบีโรชอบพูดเลยตัวแต่โดนมือเลยกูเดียร์ดีบีเว่บาลูตุมยังหอมเลยบาลูเป็นมังคามเลยซอสซีซีตีเอร่าเว่บอกสิลูลาลูตีร่าไอ้ดวงอะไรไอ้ดวงก็มีสับยาก็บาปโยงเกิดเลยสุราอุตุก็มาถ่ายยาสับยาก็ไอ้ดวงก็โลกาดารีเอจูซีบ้าก็ลูกผู้ พยายามเสียตัวยาวอ่อนบารมีเราเรียกว่าพิจิงเกียร์โลกาดารีเอจูดบาร์ตะกุมาเป็นเจ้าบ้านยาเดียบพยายามเสียบีโลมางาบะเพชรสีเดียร์หูเอโดมยันสวยงามตัวพยายามโยกให้เราสนุกเสียงงาเย่ทวีตาวกะไอเดียงก็มาปอร์มาปอร์เดียวตัวโตพยายามมันลุ้นสิสุสัยดีเลี้ยมโยสิเลยสุสัยดีเลี้ยมโยสุระ เบิกคู่เบิกคู่นี้อุปัตตะกาอุปัตติกาตาตนาด้วยเว้นเนี่ยอเมียวตาเยหันเนี่ยอเมียวตมียหันไอเชิงก็ปรมาปอดิวตัวโตพยายามเรียบเปียดตาที่ดูเลี้ยมโยชิอเมียวตาอุปัตตะกาอเมียวตมีอุปัตติกามาดูเอเรื่องเลี้ยมโยชิเนี่ยยศวิญญาณเนี่ยทวีตาวกาดิวแต่ยาดมันเนี่ยปัตติบีโรจันจันเลยมามุเยเยมุ เลยมาปั้นหนามุเทรนนิ่งกองงบไม่หาดีเดียมยังงับเรนิบัมสามูลุมยาสวาบยาเปล่าเนาะงายงาหาปฏิกุมะแต่ยาดมาหูจ้าจันนันนะขอบยาดีรำหูเดบุงาสกาหูน่าท้อไม่ปุกุริฮะแต่ยาดมาเนี่ยปฏิบีเลยมาจวนจินเยี่ยมฉันละเด็บปุกุมิวริพิเศษอมเอร่าดีมาพิเศษดีเดียมยังงาหน้าอยู่อมาหูเดบุลุที่สกาหูไม่เก ดีสักเขาไม่เก่งอ๋อถ้าก็จะเช่นนั่นจะเช่นจะรู้ยศวิญญาณบาปเยอะงาฮอร์เรียดยาดมาเรียนเนี่ยปฏิบิโรฮอร์ไลเดียดยาดมาเรียนฮะนิลามิโยโซเนฮอร์ลูซูระใจเช่นมันดูใจเช่นมันดูรอดมิโยเรฮอร์ลุมยาวูที่ลูกดีเจ้าอย่าเบี้ยวมาเสกเวซามะฮอร์ลูจาระฮอร์เจ้าอย่าเนี่ยสวดสอบมีเบี้ยวมาพี่อารมณ์ดีเนี่ยยาวูด้วย เด็กนี่ก็จะมีอะไรเนี่ยมียาวมีอยู่สูเสกุระดามาเบนี่จะมีอะไรเนี่ยกูรู้มียาวุลียาสาลีจะไม่ได้พอวิโรยอกามันจะมียาคูรู้มามียาละเสียมีอยู่สูพอวิโรมายอกากูอ่ะทุกทีเวียมยาสอบยาเลยเดียหัวเรียกคำมาสมะอ่อนอ่ะปีเรียกคำมีอยู่กูส่งเนี่ยหัวเอร่าเรียกกูสูสีเรียกคำมาปีเรียกตัวมุมเชิดตัวละเลยตัววินิวิรมาสุราลู ปกุฎีอาลีโอจอมยศวิญญาตุดันในมิโยสงฮอบีโรตัวเอริฮอบโยธาเรเดียร์มาเรเนปัตเตบีโรอเมียจีบุหุตุดัชิบุลูอัติเรงาฮอเรเดียริอเมียจีจานาบุชิยามะฮอธาเรเดียริโกเจเนนนลงเนมามัตตาธาเรปกุฎีพิยามะมัตตาธาเรใดโกดุลเลนนาจินตงเนปกุมิโยริพิยามะ เลี้ยงกันเนี่ยเช่นนี้เนี่ยเช่นจะโยกอัฐเทพบุกุริพิยามเอเรลูงาจะพิจารวากาเรียบพระพุทธเจ้ามีสิจารีบุแต่ยานวันเนี่ยปัตเตบีโรมาตาท้าเจมีสิจารีบุไล่นาจินตุนัยเจมีสิจารีบุเอริมีสิเดียดมียากลับบาลูงาหาอนาอยู่มาพระพุทธเจ้าอดีตเลี้ยงไอ้เรื่องก็มีสับยาคุโลนิมเปกเกอร์ขอน่าจะคุณเนี่ยพาเบียร์ลงสุ งายดีวิตาวกาเรียงาฮอทาเรตยาดมา
Takan asriyaka. Buddha wada. Yaswabhyaya soma. Jajanana ten yubire kama. Soma go ten yubire kama. Simpyan naizwam mashi didam yaka labalo. Ngabri nivam masande vulu tulu sura. Simpyan nayam. Era buddha wada wendura zini. Buddha wada sura bhale sura. Simpyan nayam. Di mego nga. Paramahasam mekhayame mego me. Pinyada ajopsede. Upadeita brabai. Shantari bhaudara allahu nga. Shant adasine dwere kajaro. Bhamera donso. Shantpya padu go yizu biro yamshatale. Gorma bhaudara go yizu. Dabiyan gorma bhaudara wada o pyopya sama. Bhari khora ro. Tilu mera vele. Ayuwara ne pade biro. Tu ye hopyo re anitara o pyopya sama lo sure kama. Tu saliva o pyopya gara. Jirama hedu bhagwa didan hedu ndatagato aha sure. Eri. Tu saliva go chinju hopyo re ha ne. Yasavya ye sauma go. Pya hopyo che go. Shin adasi. Pesawa gire ma ngezum chite shin adasi ha. Shintari bhodra allahum upadita prabhai ku shimpya gara. Eri, miyama nengangu eri, jiramahidu bhavwa gadha bhekhika yaula da le sura, tati chau tha pyane, bhekhika yaula da le sura guro, dhire sojin le some, dhudo, evidence tati pyane ne daida de kuwaro. Eri, tri khitra khipa, ngaya su lao, Yasu, Nayasu la ma, di tre kitra kema, moza, kimba gonu, moza gonu kore, si hontana yitakuma, du pore kajaro, eri yedema hedu babuwa, shipi luarema yetara, yejidega du polu yasita, yamabiu, sojigre, yawnide, pakan kema dangingre, yamabiu, dikata yawnide. Tidu solo yadapo, no? Dodo, tiganiki salone la lo som hofu. Tiganiki galuri, era panaimam hofu. Mapanaimu, dodo, she on the winding u lila jare, she on ekrari u lila de pinya shiniga papyare kamaro. Jidema hidu babwa, dida hidu de tagado, aha sore. Katago yitara pite. Om yamabima, but mazo duyade. Evidence po. Tati dharaka yawutu tukhu. Eri gatha ne piyaya soma u shiusa shimbya. Era u bjora yaswa bjaga. Takkan asariya kan okhe dhuare. Kuseya ye yuwara gu sanitaja tinyu bire kama. Hopyo na yame. Dilo suram. Era bhuramada uimshila re bhuguri ha. Deyarama ne pade viro chanchen mu yeye mu shigo shiya. No. Namadi, Junchen, who ye and Mushia. Namaniga, Piatiaro ne padevi, Miamia tibi, Miamia matatabi, Laina chin need a bugu piame. Namadonga, Yasovia, Soma, Nichogu, then you viro, Shinling Hobia nine a bugu piame. Era de Machi de Mia Piaga, two down Machi devu, Brenivam, Sunday Wulu, Tido Sora. Now to check out of Barosi, open and brapa watan, the Hadamina, do naked heat and naked. People are Sanjimbe Adama Waras, Tamaya Sanjimbe Wara. People are Wara Sura Muria. Sanjimbiro Dakailare Wara Lepsinane. The Boka Daka, Luema Biro Yusare, you Wara Lepsinane. Brapa Wata Sanjimbe Boguri Wara. Eri warariu, chaunchu pia biro. Nikwan naine, swain dadi shidu piame. Chipchen naine, bugu piame, tirusurabo. Di leje, yasavia, mio manchepe, de viri ne padel. Ero boroma da wim, chila lusi. De adamane padabiro, lila on tiam. Bodudashi on madabiro, de adama ujinja yogo atoame. Yasavia, so mago. Madana, you be Shinlin Pyosu, nine Pogo Mupiame. Sanjibe, Warari, Bola Lucian Leve. Nequa Pepsen, nine, so I did the Shiame.
era mesi di demnya ngapya prini bama sandi bulu. Mana jigo erilu. Yasobya mincha gera pshidepo. Payabje biro pesama tada har. Siata da ngabam yauma. Yasobya di sega mincha. Ero nauda kuga baro se ngaye debi peyai dade ha. Akulu yi cheni mesi di demnya ngaprini bama sandi bulu. Biro ngapya chamma tha gere. ธรรมสริยะโลสุเรอัจฉิมยตาตนาโรจิหาลุปิณัปปิอนัญญะมะท้วงงาเตตะมะลุริยะเจนเนะณะลุงเนมะไม่อยากเตตะมะอะมะติเตตะมะงาพะยาปรินิพพานมะสันเตวุบาเพิ่นลุรุนซอพะยาสุราโลกะธาริยะอโจสีบัวโกส่องแยผู้ป่วนละ လောကသားတွေရဲ့အကျိုးဆိုတာဒါပဲလေမြတ်စွာဘုရားချမှတ်ထားတဲ့မှန်ကန်တဲ့လမ်းကြောင်းကြီးဟာကဘာတိအများတိလူသူအများစုရဲ့ရှင်တဲ့နှလုံးနဲ့ရောက်ရှိရမှာဖြစ်တယ်ပေါ့ရောက်ရှိမှသာလေအေချမ်းမှုကိုရရှိကြမှာဖြစ်တယ်ဒါကြောင့်မို့ဣဒံပြမစရိယံဤအကျင့်မြတ်လို့ဆိုတဲ့မဂ်ရှင်ပါနာဣဒမပြည့်စုံသေးဘူး ဖြစ်တာပြန်ပွားမှုမရှိသေးဘူးဝိထာရိကကြက်ပြတ်မှုမရှိသေးဘူးဘာဟုစင်냐အများကမသိသေးဘူးအဲ့ဒါတွေမဖြစ်သေးသမျှသာသနာတော်မပြန့်ပွားသေးသမျှငါဘုရားပရိနိဗ္ဗာန်မဆန်သေးဘူးလို့အရှင်ဘုရားတပည့်တော်ကိုမိန်ကြားခဲ့တယ်တဲ့မန္တကပြန်ပြောတာနော်ရှင်ဘုရားမိန်ကြားခဲ့တယ်အခုတော့ရှင်ဘုရားရဲ့ဘိက္ခုလို့ဆိုတဲ့ တပည့်တွေရောဘိက္ခုနီလို့ဆိုတဲ့တပည့်မတွေရောဥပန္တကလို့ဆိုတဲ့တပည့်တွေရောဥပန္တိကမလို့ဆိုတဲ့တပည့်မတွေရောသူတို့တွေဟာခုချိန်မှာရှင်ဘုရားသင်ပြထားလို့တရားဓမ္မနဲ့ပတ်သက်ပြီးကျွမ်းကျင်လိမ္မာနေကြပြီရှင်ဘုရားဟောထားတဲ့တရားတွေကိုလည်းအများကြီးသိထားပြီးတော့လိုက်နာကျင့်သုံးနေကြပြီရှင်ဘုရားရဲ့အယူဝါဒတွေကိုလည်းပဲဒီ ဖြန့်ဖြူးဟောကြားနိုင်ကြပြီဖြစ်ပေါ်လာတဲ့မိစ္ဆာဝါဒတွေကိုလည်းပဲချိုးနှိမ်ပြီးတော့ရှင်းပြနိုင်ကြပြီရှင်ဘုရားရဲ့ပြမစရိယဟာလည်းနိုင်ငံနဲ့အနှံ့ပြတ်နှံ့ပြီးတော့နေပါပြီဒါကြောင့်မို့ရှင်ဘုရားအလုပ်တွေအကုန်လုံးပြီးသွားလို့ပြိဋိဘံစံဖို့အချိန်တန်ပါပြီလို့မြတ်စွာဘုရားကဒီလိုလာလျှောက်တယ်အဲ့ဒီမှာအဲ့ဒါလို့ လာလျှောက်တော့သူလျှောက်တဲ့အတိုင်းပဲအဲ့ဒီအချိန်မှာမြတ်စွာဘုရားကလည်းတတ်တော်ရှိစေအရွယ်ရှိပြီရှိတော့အကယ်၍ရှင်အာနန္ဒာကိုမြတ်စွာဘုရားကငါအာ84ပါးပွားထားတော့အာယုကပ္ပလုံ၄နိုင်တယ်လို့၄ခြင်းနဲ့ဆိုရင်အာယုကကျော်အောင်၄နိုင်တယ်လို့ဒီလိုမြတ်စွာဘုရားကပြောတော့ကမနတ်ကြီးမလျှောက်ခင် အကယ်၍ရှင်အနန္ဒာကနေပြီးတော့သူစကားကိုနားလည်ပြီးတော့အရှင်ဘုရားတရားရေးအကျိုးစီးပွားအတွက်အသက်ရှင်ရှင်နေတော်မူပါဆိုရင်မြတ်စွာဘုရားအသက်80နဲ့တင်မဟုတ်ဘူးတက်တော်130အောင်နေလို့ရအဲ့ဒါလို့မဟုတ်ဘူးဆိုရင်190သို့မဟုတ်160တရား90တရား90တရား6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 0တရ
Yaro, Kappa Sura, Ayu Kappa Upyora. Ngengengwaro, Tibodwingo, Papi de Kajaro. Se Ananagada, Doma Meso in Tupia, Mi Oma Belu, Omi Mirabo. De Gayaro, Edilu Sulura, Mohofu. That dango Pyora di Kappa. No, that dang a buying charter coo, Nilu Yare Lusura. Pia Kuma, that door, she saved, she did a woo. That day, I be only loyale, the young said, You're only loyale, Dido Solore, David Pono. Dodo Shiananaga, Manaji and Nausha Mujo, Madas, the Meshautau, Meshautaro, Yes of Yale, Pama, Mamishido, Ananau, Dania, Dwakai, like that, Shema, Managa, Wimbido, Preneva, Samu, Chain Damavi, La Shoute, Kajaro. Manajiya de Bubu Shahlu Brinivan Sanara Mahofu
ဖျားရည်ရဲ့ထုံတန်းစင်လာရမြတ်စွာဘုရားကြည်လိုက်တယ်မြတ်စွာဘုရားအလုတ်တစ်ခုပဲကျန်တော့တယ်တတ်တော်ရှိစေပြည့်တဲ့နေ့မှာသူဝတ္တပြပိုက်ကြီးကိုတရားဟောဖို့အချက်တစ်ခုပဲကျန်တယ်ကျန်တာတွေကရှန်နန္ဒာကိုမြတ်စွာဘုရားမိန်ကြားတဲ့အတိုင်းပဲတရားဓမ္မနဲ့ပတ်သက်ပြီးတော့ငါဟာအတွင်းအပြင်မခွဲခြားပဲအားလုံးပြည့်ပြည့်စုံစုံဟောထားပြီးပြီအာစရိယမုတ်တိလို့ဆိုရ เสียอณีเนี่ยสุขกั่นပြီးတော့ရှုပ်ဝက်ထားတာတခုမှမရှိဘူးပွင့်ပွင့်လင်းလင်းအကုန်လုံးပွင့်လင်းမြေတောင်အောင်ငါအကုန်ဟောထားပြီးသားဖြစ်တယ်လို့ရှန်နန္ဒာကိုတခါတော့မိန်ချဘူးတယ်မြတ်စွာဘုရားအဲ့တော့တရားနဲ့ပတ်သက်ပြီးပြည့်ပြည့်စုံစုံဟောထားပြီးဖြစ်သည့်အတွက်ကြောင့်မြတ်စွာဘုရားဘက်ကလုပ်ငန်းတွေကအကုန်ပြီးစီးနေပြီပေါ့နောက်ထပ်လှုပ်ရှားမရှိတော့ဘူးပြီးစီးနေပြီလုပ်ငန်းပြီးစီးပြီးတ
dancing la halebe. Tita dango ngabong bong, libo me. Nija li shidebo, ngabong bi on nili mishijabu. Pavilo rose, Piaye lodi at bibi. Tendo she said, Bido dubadago, dea hobby loshi. Yes of ya choya me. Pia dea homa jume boguri, drag a bidwabi. Todo, yes of ya, a look bidware so look. A cookima. ဒီကြံရေးကြတဲ့ပုဂ္ဂိုလ်တွေအတွက်ဘုရားတရားတော်ကအကျိုးမဖြစ်ဘူးလားလို့ဆိုဒီလိုဆိုလိုတာမဟုတ်ဘူးမြတ်စွာဘုရားဟောပြောထားတဲ့တရားတွေနဲ့ပတ်သက်ပြီးနောက်ကြတော့မြတ်စွာဘုရားကမင်းကြားတယ်ငါဟောခဲ့တဲ့ဓမ္မတွေဝိညာဉ်တွေဟာသင်တို့ရဲ့ဆရာဖြစ်မှာပဲလို့ဟောဘုရားတရားတော်တွေကိုနာယူပြီးလိုင်းနာကျင့်သုံးကြအောင်မယ်ဆိုရင်မြတ်စွာဘုရားကသူ့ဘာသာကြီးကိုပြောတဲ့အချိန်မှာကြတော့
ဆိုရင်လောကကြီးမှာယဟနာမစိတ်တော့မှာဘူးငါဟောတဲ့တရားတွေကပြည့်စုံနေပြီနောက်ထပ်ထပ်ပြီးတော့ဖြည့်ဆွဲဟောစရာမရှိတော့ဘူးသူဘက်ကအလုတ်ငန်းတွေအကုန်ပြီးသွားပြီဖိုးကြီးတို့တွေဘက်ကပဲလှုပ်ဖို့ပဲလိုတယ်လို့ဒီလိုဆိုလိုတာပေါ့နော်အဲ့တော့မြတ်စွာဘုရားကအလုတ်ပြီးသွားပြီဒါကြောင့်မို့မြတ်စွာဘုရားကပြုံးပြုံးပဲမန္တကြီးကိုဘာပြန်ပြောလိုက်လဲဆိုတဲ့အခါကျ အပေါ်တော့ကတော့ပါပိမဟောဟိမနက်ကိုမြတ်စွာဘုရားအမြဲတမ်းခေါ်တာပါပိမလို့ပဲခေါ်တယ်အေးစိတ်ယုတ်မှရှိတဲ့အကောင်ပေါ့ဘယ်တော့မှစိတ်ကောင်းမရှိဘူးပါပိမဆိုစိတ်ထက်ကတိတ်ယုတ်မှတဲ့အကောင်ပဲကောင်းကျိုးချမ်းသာကိုဖြစ်ပွားတာမလိုလားဘူးနော်လောကမှာဒီလိုပုဂ္ဂိုလ်မျိုးကလည်းလောကမှာရှိတယ်မရှိဘူးမဟုတ်ဘူးလူထဲမှာလည်းရှိတယ် ခိုလူအချွန်နဲ့မလာရင်ကောင်းတယ်ဒီလူစားလို့စားရှည်လေးကြီးကချောက်ချလိုက်မယ်ဆိုတဲ့လူတွေကအများကြီးကိုထမင်းကိုစားနေရင်ကနေပြီးလိုက်ပြီးနှောက်ရက်ပေးတဲ့ပုံကမျိုးတွေလောကမှာအများကြီးရှိတယ်နော်အဲ့ဒါလို့ဘယ်သူကိုချောက်ချရမလဲဘယ်သူကိုဒုက္ခပေးရမလဲဆိုတဲ့လူတွေရှိသလိုပဲနတ်ထဲမှာလည်းသူကဝါသနာပါလို့သူများကိုဒုက္ခပေးခြင်းနေတာဒုက္ခပေးရမှသူကဝမ်းချင်တတ်တာနော် သူများမျက်ရည်ကြတာမြင်မှပျော်တဲ့လူမျိုးပေါ့ဒီနတ်ကလည်းနတ်ဆိုးအဲ့ဒါကြောင့်မို့မြတ်စွာဘုရားကပါပိမဟဲစိတ်ကောင်းမရှိတဲ့အကောင်အပေါ်သူကိုတာနေတုံဟောသူမင်းဘာမှကိုเจ้าညဆိုင်ဆရာမလိုတော့ပါဘူးတဲ့မင်းเจ้าညဆိုင်ဆရာမလိုတော့ဘူးမင်းအေးဆေးဆေးသာနေတော့နတ်စီရန်တထာဂတ္တပရိနိဗ္ဗာန်ဘဝိတ္တိ ငါဘုရားရဲ့ခန္ဓာချုပ်ငြိမ့်မှုဟာတိတ်မကြတော့ဘူးမကြခင်မဲ့ငါဘုရားခန္ဓာချုပ်ငြိမ့်တော့မယ်ဣတော်တိဏ္ဏမန္တနာအစ္ဆေနတထာဂတောပရိနိဗ္ဗာယိတတိဆိုရက်ကိုအတိအကျဒိတ်ပေးလိုက်တယ်မြတ်စွာဘုရားဒီကနေ့ကနေစပြီးတော့သုံးလကုံဆုံးသွားရင်ငါဘုရားဟာဘဝခရီးကိုဆုံးသတ်တော့မယ်ဟောဣတော်တိဏ္ဏမန္တနာရက်ကိုပြန်တွေ့လိုက်တဲ့အခါတွေ့လိုက်တဲ့အခါ မြတ်စွာဘုရားအဲ့ဒီနေ့ဟာဘယ်နေလဲလို့ခမန်းလို့ရတယ်ပေါ့တဘူရဲလာပြီနေဖြစ်ဖို့ရှိတယ်ပေါ့တဘူရဲလာပြီကနေတွက်လိုက်မယ်တပေါင်းလာတကူလာကဆုံလာကြပြိဋိဘံဆံမှာဟုတ်အဲ့တော့အဲ့ဒီအချိန်မှာမြတ်စွာဘုရားအခုလိုမနက်ကြီးကိုဖွင့်ပြီးတော့ပြောလိုက်တာမင်းအေးအေးဆေးဆေးသာနေတော့တဲ့ငါဘဝမှာကြာကြာမနေတော့ဘူးဒီလဒီနေ့ကနေပြီးသုံးလ
Lonane Gaha Brinivan Sanomelu. Yes of ya Dilu Pyora. Are you thinkara lode lukore? Are you thinkara lusura? Will you am yes of ya drindone chain lima? Wale sulayo, warengala. That was she say, Lizen Gawa, Miao was so like it, Chima. Even I'm a pintan a yoga with an upshilla. Every pintan a yoga with an upload pintan the lelu solution. Yes of Yagada, a cave it. Itiba liver net. Poa biro. Are you think her up, Lad Baba, Winsabi, Madabu solution? They don't need it, Nitashi. Totally, two bantaji, look the cool journey they did dredge up. Yes of ya, are you think her up, Lad Mabaku, Winsata? Plauti wins arme, look, Sagrega, Sumshata vida. Kasun lavi niti, I think her up, Lad Mabaku, wins arme, Sura, Sumshata vida, yes of. Manajiga Biolu Akulu Puenha Biro Mabriniba Sanomelu Biolita Mahofu Nagu Re Guga Ayudingara Platmaba Winzaking Re Guga Dubata Adre Jive Biro Adegu Swesan Tajin Napshitipo. No, Adegu Swesan Tajin Chide E Logadari Dret Sele Biro Deshishi Nido Muvalu ชอบท้าแม่ส่วนเองเสียนานายะสกาโกณเจยน้อเป้ก้องเป้แม่ต้องยิ้มยอดส่วนเองพะยะเล็กขันพี่รอณีก้องณีเลยแม่ลูกทีลูกเปียวลูกยาได้อขွင့်เยลิตะคู่รอชื่อเดตะแกณีมาลาลูกสรตะแกรอณีเสียมชื่อรอมณีรอมณีราบาลูกมณีราทุกอลุบี้ตัวลูกมณีราสรุราญาติสอบพะยะลกมาดีขันธ์ดุขะโก คนดุวนบูจีဖြစ်ท่านแยกပြီးတော့နေတာဟာဘု து အတွက်လောကသားတွေရဲ့အကျိုးအတွက်နေနေတာသူ့အတွက်ကဘာမှမရှိတော့ဘူးလေသူ့အတွက်ကအကုန်လုံးပြီးနေပြီလုံးပြီးနေတော့ဘာအတွက်အသက်ရှင်နေတာတော့ဆိုလောကအတွက်အသက်ရှင်နေတာကိုယ့်အတွက်အသက်ရှင်တာမဟုတ်ဘူးအေးကနေ့ခေလူတွေအများစုကြတော့ကိုယ့်အတွက်အသက်ရှင်ကြတာများတယ်သူများအတွက်အသက်ရှင်နေဆိုတာသိပြီ ရှိ ကိုယ့်ရဲ့ပဲစဉ်းစားပြီးတော့ကိုယ့်အတွက်ပဲကိုယ်အသက်ရှင်အောင်ကြိုးစားနေကြတယ်။မြတ်စွာဘုရားရဲ့အသက်ရှင်မှုကတော့သူ့အတွက်မဟုတ်ဘူးတဲ့။အများလောကသားတွေရဲ့အတွက်အသက်ရှင်မှုပဲလို့ဒီလိုဆိုတာပေါ့နော်။အဲ့ဒါလို့မြတ်စွာဘုရားကမန္တကြီးကိုဖွင့်ဟပြီးတော့သူ့ရည်ရွယ်ချက်အတိုင်းအာယုသင်္ခါရဆွံ့လို့တယ်။စာပါဠစေတီနတ်ကုံးမှာတတောတံပစာနောအာယုသင်္ခါရံဩတ္တိစီ ยัสสะพะยาสาปาละนักกุมมาไถณีจินเนาะอมัตตเมပြောလိုက်တဲ့စကားမဟုတ်ဘူးတတိတံပစင်ညတတိမကွာအတိပညာဖြင့်စင်ញင်စဉ်းစားပြီးတတိမကွာအတိပညာဖြင့်စင်ញင်စဉ်းစားတယ်ဆိုတာဘာကိုပြောတာတော့ဆိုမြတ်စွာဘုရားသူပြောမယ်စကားလေးတစ်လုံးဟာအမတ်တမဲပြောတာဘယ်တော့မှမရှိဘူးပြောသင်လို့ပြောတာဒါဖြစ်တယ်ချိန်ချလို့ပြောတဲ့စကားမျိုးသာဖြစ်တယ် မပြီးတော့ပြောပြီးပြီးမှပြန်ပြင်ရတယ်ဆိုတာဘုရားမှမရှိဘူး။နော်။ဘယ်တော့မှအပြောအပြည့်ပြောတာမျိုးလည်းမရှိဘူး။မတည်ငြိမ်တဲ့စကားမျိုးစကားနှစ်ခွပြောတာလည်းမရှိဘူး။ဖရာစကားဟာအဒိသဝေသနာဘုဇ္ဇဗုဒ္ဓ။ဖရာပြောတာတဲ့စကားဟာဘယ်တော့မှနှစ်ခွမရှိဘူး။တမျိုးတည်းပဲပြောတယ်အများကြီး။အေးအခုလည်းပဲမြတ်စွာဘုရားတကယ်ကိုရောမြတ်ဒီစာပါဠစေတီအနိမ อายุติงคาระโอตติตัมปะสัญญะตติมะกวาอติปัญญาဖြင့်ဆင်ញင်ပြီးတော့อายุติงคาระကိုလွတ်တယ်อายุติงคาระလွတ်တယ်ဆိုတဲ့အဓိပ္ပာယ်ကဘာလဲဆိုရင်อายุติงคาระဆိုတာဘာလဲလို့မေးမယ်ဆိုလို့ရှင်ဖလတ်တမဘဝင်စားခြင်းကိုဒီသုံးလရဲ့ဟိုဘက်ကိုငါမဝင်စားတော့ဘူးလို့ဆုံးလွတ်ခြင်းပဲဖြစ်တယ်ဖလတ်တမဘဆိုတာရသော်ဘုရားရဲ့နောက်ဆုံးရထားတဲ့အမြင့်ဆုံးဖို့ဆိုတာအရတ္တဖို့ပြောတာ အဲ့ဒီအရတ္တဖို့ဖလတ်တမဘတ်ကိုသွားခြင်းနဲ့ဘယ်ကနေသွားတော့ဆိုဝိပဿနာရှုပြီးတော့သွားတယ်ဝိပဿနာရှုတဲ့အခါမှာအာယုသင်္ခါရဖလတ်တမဘတ်ဖြစ်အောင်ဝိပဿနာကိုအသေးစိတ်ရှုရုပ်အာလုံးနာအာလုံးအသေးစိတ်ရှုပြီးတော့တမာတိစွမ်းအားတွေညာစွမ်းအားတွေအာကုန်ပြင့်ပြီးတော့ရောက်သွားတဲ့ဖလတ်တမဘတ်ကိုမှအာယုသင်္ခါရဖလတ်တမဘတ်လို့ခေါ်တယ်တမန်ဖလတ်တမဘတ်နေ့စဉ်ဝင်စားနေကြတယ်မတူ
Kanagoya, Yoga, we are not so late to Kuma, Wimla, Naimu.
ဆိုင်နှလုံးအေးချမ်းပြီးတော့ခန္ဓာကိုယ်မှာရတဲ့ယောဂဝေဒနာတွေတခုမှမကတ်တော့ဘဲနဲ့ပကတိလမ်းဆန်းတဲ့အနေအထားမျိုးထိအောင်ရောက်သွားနိုင်တယ်စွန့်ရင်တတ္တိရှိတယ်ပေါ့အဲ့ဒီအာယုသင်္ခါရဖလားသမဘာကိုနောင်သုံးလအတိုင်းအတာထိပဲဝင်စားတော့မယ်ဒီနောက်ကိုမဝင်စားတော့ဘူးလို့ဝင်သားဝင်ဒီအာယုသင်္ခါရကိုဆွန့်လွတ်တယ်ဆိုတာဒါကိုပြောတာနော်ဖရာအာယုသင်္ခါရလွတ်တယ်အာယုသင်္ခါရလွတ
ကဘာကြီးဟာတုံဟီးပြီးတော့သွားတယ်။ဇန်နယ်လူတွေကတော့ဘာမှမသိလိုက်ဘူးပေါ့နော်။ဘာကြောင့်ဖြစ်သွားလဲဆိုတာမသိဘူး။သို့တော်လေကဘာမြေကြီးကတိတ်။မြတ်စွာဘုရားဟာအင်္ဒမ္မကြီးမားတဲ့ဒီကရုဏာတရားတော်ပြင်တရားရဲ့အကျိုးစီးပွားကိုဆောင်ရွက်ရာကနေပြီးတော့အကန့်အသတ်တစ်ခုကိုပြုတ်လိုက်တာနဲ့တပြိုင်နက်ကဘာမြေကြီးဟာတုံဟီးပြီးတော့ချက်တိမွေးညင်ထဝယ်ဖြစ်အောင်ကဘာမြေကြီးဟာတုံဟီးပ
ကောင်းကင်ရံကလည်းမိုးချိန်တန်ကြီးတွေတပြိုင်နက်ကြားလိုက်ရတယ်တုံဟီးသွားတဲ့တော်လဲတန်ကြီးနဲ့အတူကဘာမြေကြီးတုံဟီးသွားတဲ့အချိန်မှာအင်မတန်မှငြင်းချမ်းတဲ့စာပါလစေတီကနေမြတ်စွာဘုရားရဲ့အတန်တော်ဟာထွက်ပေါ်လာခဲ့တယ်ထွက်ပေါ်လာတဲ့အတန်တော်လေးကအင်မတန်မှဂျီနုစရာကောင်းပြီးတော့မြတ်စွာဘုရားကတပါးတဲ့နှုတ်ကနေပြီးတော့ရွတ်ဆိုလိုက်တဲ့အတန်ကိုပတ်ဝန်းကျင်က ရသဗျာကတပါးတဲ့နှုတ်ကနေပြီးတော့ရွတ်ဆိုလိုက်တဲ့အတန်ကိုပတ်ဝန်းကျင်ကရှိတဲ့ပုဂ္ဂိုလ်တွေကလူတွေတော့မရှိဘူးနတ်တွေရောအကုန်လုံးကြားလိုက်ရတာမြတ်စွာဘုရားဘာကိုရွတ်ဆိုလိုက်တာတုံးလို့ဆိုရင်တုလမတုလင်္စသံပုံဘဝသင်္ခါရမဝိသစီမုနိအစ္ဆတရတောသမာဟိတောအဘိနိကဝဆမိဝမတနောဆိုတဲ့စကလုံးကိုမြတ်စွာဘုရားနှုတ်ကနေပေါ်ထွက်ပြီးတော့လာတယ်ငရင်လှုပ်လိုက်တာနဲ့ဒီအတန်လေးဟာကြ
Adula ne tambawa. Adula sura. Panema naishen lumiare neba. Tambawa sura. Pawarema pinyare pawa. Pawane neba no solure. Adula ga neba. Tambawa ga pinyare pawa. Pawane neba naku. Naishen biro chilai. Pawama dokari ne. Pawa sura. Veroma madimyeu. Madimyere bin dokari. Lamu biro tare nia. Eri Bawaji Cho Nyin Dware Nevan Jaro, Bawane Maduene, Nyin Chan and Nia Surago, Adinyane, Bawane Nevango, Madu Nirago, Sumpiacha Chabi, Yasavia the King, Goromyaha, Bawago, Pubian Dade, Candiari Alongo, Sonu Pilabi, Nauta di Gansura Malaro, Bawago, Disounded, Candiari, Yasavia, Sonu Lighter. Tavian Kango Benine, Sonara Uno Surao, Sepiro, Isada, Redo, Tama Hito. Yasavia Saitoha, Pienpa Beho, Beheta Beku, Abienbeku, Mayapene, Kodanama Shire, the Bawa Diari Boma, Yasavia, Ion Beauty. Ion Beauty, Saint Alone, Dinye Nide, a chain. Solora, Tamatane, Vibadana, Tamarine, Pienya, Pipola, Bide, Kama. The Kanago Yirikulongo, Zip by Chok Tadalu, Pite, Chavo Danza, the Womu, Allah do it, Gilida Sura, Lugu, Choka in Tara, Luria Seku, Choka in Tabiro, Lomo Ocho Nide, the Sidari, Dinin Jaja, Shikika, Tango Jajiri, Wucha, no, Chavo Danza, Lokora, Erajine Patar, Dane Kole, Mabo. Miane Pile Mabo, Tango Jajiri Wotan, Eri Tango Jat, the Chawo Danza Jigu, Chulai the Lu, eh?
Kana mimi kana goma shi ni de kilida alo ni gu. Piu kwe pia si jen a pien kandiyari alo gu sonho lai bi. Nauta kandiyasura malarobu. Kilidari chonyen doabi. Kilidari chonyen doaro kandiyari lewe loa mashirobu. Yasabiyaga e pawasura ha. Kane kilidari ponsa biro lotare yara pide. Aku che ma ngama. Kilidari go pepe chen a pien kandiyari loa sonho bida psetuabi. Pawama, a chong diari, chongyen dualu, a chong pialu, a churi, yatuaro mabe, suragu, yasavia, one meal chin nude, sine, digataleu, uranju light hapsipare. E bea ludiga ting out in lame. No. A gave uram a juu, yasavia, diara, chong lulu, tilu omi jali. Mahovu, yasavia, diama sura. ตีจินาแล้วไม่หอบผู้ชินจินาแล้วไม่หอบผู้ปกติอณีถ้าอภิญเปล่ามั้ยဆိုလို့ရှင်ဘာနဲ့ဥပမာပေးထားတော့ဆိုလို့ရှင်လာကထုတ်တဲ့နေ့လူတွေဟာပြောတယ်လို့ပဲပြောတာဘာအတွက်ပြောတာတော့လို့မေးလို့ရှင်လာကရမှာကိုပြောတာเนาะအလုတ်ပြီးလို့ပြောတာမဟုတ်ဘူးအလုတ်ပြီးတာမပြီးတာသူတို့တောင်းမဟုတ်ဘူးရဲစေးလို့လာကရမယ်ပေးသေးကိုမျောလင်းကြတယ်လို့ပဲ ยัสสวะพะยาธิคินกุรอมยะก็เลยสุลัตตะคุอเนอาภิญบวชขยีบวชตะคุขันธาโกจีโกฉละยะดาขันธาวนตุจีโกฉละยะดาหาสุลัตตะคุยาไล่ตะลุรอสิทธิ์แท้มาคันซายะเดจินัตอายะเสียจีตะคุဖြစ်တယ်ဆိုတာเจ้าမို့လို့อุรัญจูราတဲ့เอ๊ะဒါကြောင့်မို့တရားချက်ခင်သူတော်ရှင်ပြိဿပေါင်းတို့ဘုရားမြတ်စွာရဲ့အဆုံးအမတွေဘုရားမြတ်စွာဟောပြတဲ့တရားဓမ္မတွေ မိမိတို့ရင်ထဲနှလုံးထဲရောက်ရှိထားသည့်အားလျော်စွာဘဝဆိုသည်မှာအခုလိုပဲကံနဲ့ကိလေသာပေါင်းဆက်ထားပြီးတော့ဖန်တီးထားတဲ့အရာတစ်ခုဟာဘယ်တော့မှခိုင်မြဲတာမရှိဘူးဘယ်တော့မှတည်ငြိမ်တာမရှိဘူးပျက်စီးဆုံးရှုံးပြီးတော့အစရှိရင်အဆုံးရှိအောင်မှဆိုတဲ့တန်ဝေကသဘောတရားတွေနဲ့မှတ်သားပြီးတော့ကိလေသာတွေကိုဖယ်ဆွန်းခြင်းဖြင့်ကံတရားတွေကိုဖယ်ရှားနိုင်မှသာလျှင် ဘဝခရီးကချုပ်ငိမ့်မှဖြစ်တယ်လို့ကိုစီကိုစီသဘောကြပြီးတော့ဗုဒ္ဓရဲ့အဆုံးအမတိုင်းလိုက်နာကျင့်သုံးနိုင်ကြပါစေကုန်သတည်း